ဒီနေ့မှာတော့ sugar daddy တွေတဲ့ပို့ပြီးတော့ပတ်စံရှိပို့ပြီးတော့ကြီးတဲ့ sugar king အကြောင်းပြောမှာဖြစ်ပါတယ်ကတော့ဒီနိုင်ငံရဲ့အချမ်းသာဝင်တစ်ထည်ကြီးပဲဖြစ်ပါတယ်။ဒီနိုင်ငံရဲ့အကြီးကအစည်းအဝေးတွေကိုကန်ဆုပ်ထားတဲ့သူလို့ပြောရမှာပါဘူး။သူကတော့တခြားသူမဟုတ်ပါဘူး။မြန်မာလူမျိုးတွေအများဆုံးအကြီးကအလောလောကံနေကြတဲ့နိုင်ငံတွေလက်ကတစ်ခုဖြစ်တဲ့မလေးရှားနိုင်ငံကအချမ်းသာဆုံးတစ်ထည်ကြီးပဲဖြစ်ပါတယ်ခင်ဗျာ။စိတ်ဝင်စားရဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအစောနေ့ကြည့်ပေးပါခင်ဗျာ။နာမည်ကတော့ Robert Koch လို့ခေါ်ပါတယ်။သူက1949ခုနှစ်မှာဆန်နေကြတဲ့ဂျုံမို့ရောင်းဝယ်ယူတွေမှာစတင်ပြီးတော့စီဝေးလုပ်ခဲ့တဲ့တရုတ်မလေးရှားနိုင်ငံသားတဦးပဲဖြစ်ပါတယ်ခင်ဗျာ။အခုချိန်မှာဆိုရင် Robert Koch ကမလေးရှားနိုင်ငံမှာအချမ်းသာဆုံးတစ်ထည်50ထဲမှာနံပါတ်1တော်ဝင်တစ်ထည်ကြီးဖြစ်နေပါပြီ။အခုချိန်မှာဆိုရင် Robert Koch ကတော့ American Dollar 7 billion ပိုင်နဲ့ billion တစ်ထည်ကြီးဖြစ်နေပါပြီ။ဘာကြောင့်သူအခုလိုမျိုးအရန်ချမ်းသာသွားတာလဲဆိုတော့သူလက်ရှိလုပ်နေတဲ့အဲ့စီဝါရေးကနေပြီးတော့နောက်ထပ်စီဝါရေးတစ်ခုကိုသူကကူးပြောင်းခဲ့တယ်ပဲဖြစ်ပါတယ်နောက်ထပ်သူကူးပြောင်းခဲ့တဲ့စီဝါရေးကတော့အင်ချန်မြေနောက်ပြီးတော့လူသုံးကုန်စီဝါရေးတွေကိုလုပ်တဲ့ Crow Group ကိုသူကပိုင်ဆိုင်ထားလို့ပဲဖြစ်ပါတယ်1950ခုနှစ်စင်ကာပူမှာနိုင်ငံတကာနာမည်ကြီး Shangri-La Hotel and Resort ကိုလည်းသူကစင်ကာပူမှာဖွင့်လှစ်နိုင်ခဲ့ပါသေးတယ်ဒါအပြင် Robert Koch ရဲ့တာသမီရှိရုံတက်ကအငယ်ဆုံးသားဖြစ်တဲ့ခော့ကူဟာဆိုရင်လေဟောင်ကောင်ရဲ့အင်တာနက်ကုမ္ပဏီ Carry Property ရဲ့ဥက္ကဋ္ဌနဲ့ CEO ဖြစ်နေပါသေးတယ်အခုချိန်မှာဆိုရင် Robert Koch ကအသက်100ရှိနေပါပြီအသက်100ရှိနေပြီဆိုပေမဲ့လည်းသူကမလေးရှားနိုင်ငံရဲ့တော့ဝန်တထေးကြီးဖြစ်နေပါသေးတယ်ဒါကတော့မလေးရှားနိုင်ငံရဲ့အချမ်းသာဆုံးတထေးကြီးအကြောင်းကိုဖိလစ်သွေးတလောက်မျှဝေပေးရမှာဖြစ်ပါတယ်နောက်လည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုဆက်ပြီးတော့ဖိလစ်ကဖန်တီးပေးတော့အောင်မှာဖိတဲ့အတွက်ကြောင့်မို့လို့ဖိလစ်ရဲ့ဒီဗီဒီယိုလေးကို Like and Share လေးနဲ့ဖိလစ်ကိုအားပေးကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာလို့ဆိုချင်ပါသေးတယ်ခင်ဗျာအားလုံးပါပါ